အမအမွေးကျင်ရလဲအကိုပဲအကိုရှိမယ်အကိုကလည်းနိုင်ငံသားမှနေရဆိုအဲ့လိုမျိုးကိုနာမအရင်မရှိဘူးပေါ့နော်ပြောရအောင်အဲ့လိုမျိုးအဲ့တော့မင်းကလေးပေါ်စကိုယ့်ရဲ့ဝင်ဝင်ညီမကိုယ့်ဗီနာမှာအဖော်လေးကိုယ့်တို့ထာဝရအဖော်ပေါ့နော်ဒီလိုကောင်းနေဆိုရင်တော့အမဝေးချင်မှာပေါ့နော်ဒါပေမဲ့အိမ်တော်ပြီးတော့အစီအစဉ်မရှိဘူးအဖော်ဆိုတာမျိုးကဒီလိုမျိုးအဖော်အနေနဲ့လိုက်ပါတနာနဲ့တစ်လု
တိုင်တိုင်နဲ့စိတ်ထဲမှာပဲအဲ့လိုမျိုးစိတ်ထဲမှာပဲအဲစိတ်ကြီးစရာရှိခံရလိုက်တယ်ဒီအမကြကြစိတ်ထဲမှာတိတ်မထားတယ်ဘူးနေ့ရက်ပိုင်းလုံးနေပြီးတော့မေ့ရောမေ့ရောဆိုလေအဲ့လိုအကြိုက်နေတော့ဖြစ်ချင်တော့အဲတည့်ရက်တော့အရင်စိတ်ထဲမှာဖြစ်တယ်ဒါပေမဲ့နေ့ရက်3ရက်လောက်ကြာလာတဲ့ခါကျအမစိတ်ကကိုယ့်ကိုပြန်ပြီးစိတ်ကိုပြန်ဖြေလိုက်တာမဟုတ်ဘူးဘယ်ရမှစိတ်ပြီးတော့မတည်ငြိမ်ဆိုတဲ့ခါကျတော့ဟိုအကြိုက်ဆွဲပြီးတော့စိတ်မငြိမ်စိတ်ညစ်စရာရှိတယ်အကြိုက်ဆွဲပြီးပျော်စရာရှိတယ်အကြိုက်တွင်းမပျော်လားအဲ့လိုဖြစ်နေလားမထင်ရဘူးလားအမသက်40ဩ40ဟုတ်တာမမောင်လေလုံးရဲ့9နှစ်ကဝတာ9နှစ်ကအခု4040ကျော်ရင်အဲ40ဟိုတော့အမက10နှစ်ကျော်တခါဝက်20ကျော်တခါဝက်30ကျော်တခါဝက်40ကျော်ရင်လည်းအမထပ်ဝက်ဖို့ရှိရဲ့လို့အဲ့လိုပြောတာအဲ့လိုမဟုတ်ပါဘူးတိုက်ဆိုင်ကအမအဲ့ဟိုပြင်ပြပြင်းမှာအမဖြေလိုက်တယ်ဟိုဆယ်ဟောပါတော့အမ၄နှစ်ဆို10နှစ်7နှစ်အဲ့နောက်ကတခါဝက်ပြီးရပြီးတော့ဝက်မယ်လို့စက်ကူလာလို့အရန်ချာသွားပဲ22နှစ်မှာတခါဝက်ဖြစ်တယ်နောက်လည်းအဲ့လိုဝက်မယ်လို့စက်ကူလာ30ကြောက်တော့ငါနဲ့ကမှမနော်တခါထဝင့်ဖြစ်တယ်အဲ့လိုမျိုးဆိုကြအဲ့လိုတိုက်ဆိုင်သွားတော့ဆယ်နှစ်ကျော်ရင်တခါဝတ်တယ်လို့မျိုးတိုက်ဆိုင်ကဖြစ်သွားပါတော့အမှန်ကအဲ့လိုမျိုးအဲ့လိုစိတ်ကူကမရှိပါဘူးဒါပေမဲ့ဟိုဆယ်နှစ်ကျော်ရင်မနော်ဖြစ်လဲထဝင့်ဖို့စိတ်ကူရှိရယ်စမ်းသရှိရယ်အဲဘယ်ဟောရမပြောတယ်ဘူးဒါပေမဲ့နောက်ထပ်ကိုဝတ်ဖို့တော့စမ်းသရှိရယ်အခုက40ကျော်ပါ40ကျော်ရင်တခါထဝင့်မယ်ဆိုတော့ဖြစ်သွားပါတော့နော်အဲ့လိုမျိုးဟိုစီစဉ်တာတော့မဟုတ်ပါဘူးဘာမှမပါဘူးအမဟုတ်မဒီရမယ်အမစကင်ကဲလေတိတ်ပြီးတော့စကင်ကဲကိုကောင်းကောင်းဒါပေမဲ့အရင်တိတ်ခဲ့လေဆိုင်မှာအမြဲသွားပြီးတော့လေဟိုတလားတခါအဲ့လိုမျိုးလောက်တာမျိုးလည်းမရှိဘူးညနာပုံမှန်အိမ်မှာပဲစကင်ကဲကောင်းကောင်းသုံးတယ်ပေါ့နော်သုံးအဲ့လိုမျိုးသုံးတယ်ဆိုတော့မနေ့တစ်ချိန်ညချိန်ဒီလိုလင်းရုံလောက်ပဲအရင်ညနာကိုအိမ်မှာနေနေအောင်မှာမက်စေပါတက်ပြီးအဲ့လိုမျိုးပေါင်းတင်တာပဲလည်းမရှိဘူးမအမစိတ်ကိုအဓိကအမစိတ်ပဲတင်တယ်စိတ်ကိုရောလေစိတ်ညစ်မခံအောင်စိတ်ညစ်ရမယ့်အရာဆိုရင်ဟိုလူငယ်ရောစိတ်ညစ်စရာဟိုစိတ်ညစ်စရာနဲ့ပျော်စရာအမြဲတွန်တွဲနေရပါတော့ဒါပေမဲ့စိတ်ညစ်စရာရှိတယ်အမစိတ်ကိုကြကြညစ်မခံအောင်စိတ်ညစ်လာပြီဆိုရင်ဟိုစိတ်ညစ်ရမယ့်အကြောင်းအရာတစ်ရက်ပဲခဏတော့ပဲစဉ်းစားနေအမပြောလို့ခုနကပြောနှစ်ရက်သုံးရက်လောက်ကြာလာပြီဆိုရင်အဲ့ဒီအကြောင်းအရာကိုထပ်မစဉ်းစားတော့ဘူးအဲ့နောက်တစ်ချက်ကဘယ်အရာမဆိုလေခဏအမပြောရမယ်တရားလက်ထိုင်ဖြစ်တယ်ကွာဘယ်အရာမဆိုငဲမှမငဲရနော်အဲ့ဒါကြောင့်ပြီးရတဲ့ဟိုလုံးကမှငါးလောက်ကအဖြစ်ပြက်တခုကအဲ့ဟောအရင်အကြီးကိုတည်းအရင်စိတ်ရှုပ်စရာကြီးအရင်ကြီးအဲ့ဒီအရင်ကိုစိတ်ပင်ပန်းခဲ့ရတယ်ဒါပေမဲ့အခုချိန်မှာဆိုအဲ့အကြီးကပြန်စစ်စားလိုက်ရင်ဘာမှလည်းမဟုတ်အဲ့ချိန်တော့အရင်ကိုမှစိတ်ညစ်စရာကြီးဖြစ်ခဲ့ပြောလို့ပြရမှာဒါပေမဲ့အမခုနကမောင်လေးပြောတော့နူးလို့လာတယ်အမအပြင်မှာဆိုအမပဲခေါ်ကြတယ်ဒါပေမဲ့ဟိုအရင်ငယ်ကလေးပေါ့နော်ကိုသူလည်းသူမလေးမှငါးနှစ်ချောင်းနေအဲ့လိုမျိုးဆိုတော့ကိုသူ့ရဲ့အတော်လည်းဖြစ်နေတယ်သူကအန်တီစီလာပါညာအဲ့လိုကိုကခေါ်ရင်အဲ့သူကလည်းကိုအန်တီလို့ခေါ်တယ်ဒါပေမဲ့ဒီလိုအပြင်မှာတွေ့ကြလို့တော်တယ်20ကျော်ညီမလေးအဲ့လိုမတိရလေကိုကိုကလည်းဝပုံစားမှလည်းဒီမှာပေါ့ပါပါပဲနေရဆိုတော့လေခုနကလို့ညနာခုနကလို့နုနေလို့လာတာမပြောတယ်ခုနကအဲ့အကောင်ကအမပဲခေါ်တာအလေးစံကြဘွားစားအခုဘွားစားမှာပေါ့နော်နောက်တကြောပြန်ပြန်စားမှာပေါ့ဘယ်ကနေဒီကောခုချိန်မှာကျမကြီးအရေးကြီးဆုံးမကျမကြီးကယူဆိုင်ပါလို့ဟိုကျမကြီးလည်းယူဆိုင်ပါနောက်ပြီးတော့ကြောအလောက်ကနေလည်းအဆင်ပြေပါစေပေါ့နော်ဟိုစိတ်ညစ်စရာကြီးငွေရောစိတ်ညစ်စရာကြီးဒါပေမဲ့ဒီစိတ်ညစ်စရာကြီးကိုအမြဲစဉ်းစားပြီးတော့တွေးနေမှာဆိုရင်
ပြီးတော့လူအတွက်လည်းစိတ်ကျန်းမာရေးအတွက်ကောအကုန်လုံးပေါ့နော်ထိခိုက်တယ်ပေါ့အဲ့ဒါကိုကုသကောင်းမှုနဲ့မများလို့ပါကျန်းမာရေးဘီးစိုက်ပါအဲ့ဒါဆိုရင်အကုန်လုံးကတော့ကစင်ကြေစင်ကြေမကန်ကုသမလိုက်လာမှာပေါ့နော်ကိုကစိတ်ညစ်စရာအပူတွေပဲမြဲယူနေမယ်ဆိုရင်ကိုယ့်စီမှာအပူတွေအပူများပြီးဟန့်နေမှာပေါ့နော်မအဲ့ဒါဆိုရင်အဲ့စိတ်ညစ်စရာတွေကဉာဏ်ရှိရာပဲဒါပေမဲ့အဲ့စိတ်ညစ
ဆိုရင်ကိုကကျမ်းမာနေဆိုရင်သူကစိတ်ကချမ်းသာသူကကျမ်းမာရေးအေးပြက်မယ်အစားတော့တင်စားနိုင်ဘူးအဲ့လိုမျိုးဆိုရင်ပုံကျမ်းမာရေးထိခိုက်ရတယ်ဘာမှမလုပ်နိုင်တော့ဘူးနော်အဲအဓိကအမှတ်ပြုစနာကအမရဲ့ပရိသတ်တွေကျမ်းမာရေးကင်းဆိုင်ပါဘုလိုကောင်းမှုတွေများများလုပ်ပါဒါပဲပြောချင်ပါတယ်